ဒီမှာတန်းရုပ်ရှင်တစ်ခုကိုအဲဒီထုတ်လုပ်ထားတဲ့ဒါရိုက်တာမောင်အေးချန်းနဲ့ကျွန်တော်တို့တွေ့ဆုံနေတာဖြစ်ပါတယ်ဒီမှာတန်းရုပ်ရှင်တစ်ခုကိုထုတ်လုပ်ထားတဲ့သူဖြစ်ပါတယ်ဒီမှာတန်းရုပ်ရှင်ကိုလည်းဒီပေပေါ်လာနေ့ရက်ကနေ9ရက်နေ့အတွင်းကျင်းပခဲ့တဲ့ထိုင်းနိုင်ငံအတွင်းကအဲချင်းမိုင်မြို့ကအဲရှီတောင်အာရှယုပ်ရှင်ပွဲတော်မှာရသခဲ့ပြီးဖြစ်ပါတယ်အဲဒီရု
ไทยနိုင်ငံမှာနာမည်ဆောင်မြို့မှာဗောနော်နေဆက်မှာဒီမိုက်ပုံကြီးတစ်ခုမှာနေကြတယ်မိသားစုတွေအကြောင်းဗောလေဆိုတော့အထူးသဖြင့်ကလေးလေးတွေဟာပညာမတင်ရတာတို့ပညာတင်ရရင်လည်းညက်ပတ်ပေးရေးပြီးတော့เนาะအကြောင်းတွေတဝက်အဲဒီအလုပ်လုပ်တာတဝက်ဗောသူတို့လုပ်လုပ်တာလည်းတကယ်ညက်ပတ်တယ်အမိုက်တွေကောက်ပြီးတော့လုပ်တာဗောနော်အန္တရာယ်လည်းများတယ်ဆိုတော့ဒီဇယ်လန်လေးကိုဗောနော်ဒီအန်ဒိုကူမန့်တက်
ပြောပြပါလားဟိုကျွန်တော်ဒီကျွန်တော်ဒီ TV production ចောင်းပြီးစားကြတဲ့ចောင်းတဲ့နေတုန်းကပါကျွန်တော်ဒီမှာဒီအဲ့ရုပ်ရှင်ခေတ်ဆောက်ကျွန်တော်လုပ်ချင်တာပဲလုပ်ချင်တယ်ဆိုတာဒီကျွန်တော်ဒီ internet တွေကနေကျွန်တော်သတင်းတွေဖတ်တယ်အဲ့မှာရုပ်တွေပါတွေ့တယ်သတင်းတွေပါတွေ့တယ်ဆိုတော့အဲ့သူတို့ရဲ့ဘဝတွေကအရင်ကចានန်းခက်ခဲတဲ့ဘဝတွေပြောမှဆိုလောကငရဲတွေဗျာအဲ့ဒါတွေကိုကျွန်တော်ကလုပ်ချင်တာကြာပြီဒါပေမဲ့ကျွန်တော်ဒီနေ့အစီအစဉ်ဒီနေ့ပြောင်းနေတာပေါ့အကူကညှော်မလို့မရပါဘူးဒီ script တွေကြိုးရေးရမယ်ဆိုကိုရေးထားတဲ့အတိုင်းပေါ့နော်ကိုလှုပ်ချင်တဲ့ဟိုဇက်ညွန်အတိုင်းပေါ့ဗျာဟိုတေချာပေါ့ပေါ့ရောက်ကောရိုက်ကူးရေးမှာလှုပ်နိုင်ခဲ့လားအဲမလုံနိုင်ခဲ့ဘူးပြမလုံနိုင်ဘူးဆိုတော့ကျွန်တော်ဒီဘာဖြစ်လို့လဲဘာဖြစ်လို့ဆိုတော့ဒီကျွန်တော်အရင်မသွားခင်ကတည်းကကျွန်တော် script ကိုကြိုးရတာ script ကကျွန်တော်ဒီ90ရေကုန်လုံးကျွန်တော်ကြိုးရထားတာပေါ့ကျွန်တော်ကလည်းပြောကြိုးရပြောဟိုမှာ script ကျွန်တော် docu drama ပုံစံရိုက်ချင်တာပေါ့ drama ပုံစံရိုက်ချင်တာပေါ့ docu drama ပေါ့ docu drama ဆိုတော့အဲ့ဒီမှာကျွန်တော်ဆွဲတဲ့နောက်ကိုသူကလိုက်ရမှာအဲ့ docu drama ရဆိုတဲ့ဒါပေမဲ့ကျွန်တော်ဟိုမှာလက်တွေ့ရောက်သွားတဲ့အချိန်မှာကျွန်တော်အဲ့လိုမဟုတ်တော့ဘူးကျွန်တော်လိုချင်တဲ့နောက်ကိုသူလိုက်ကျွန်တော်ဆွဲခေါ်လို့မရတော့ကျွန်တော် script နောက်ကိုသူယူလို့မရတော့ကျွန်တော်သူတို့နောက်ကိုလိုက်ရတော့ကျွန်တော်လည်းပြောသူတို့နောက်ကိုလိုက်ပြီးတော့ကျွန်တော် script ကိုပြန်ရေးရတော့အဲ့လိုပေါ့docu drama ဆိုတာကတော့ကျွန်တော်တို့ဟို documentary drama ပေါ့ဗျာဟုတ်ကဲ့ဘယ်လိုကောင်းမလဲဇက်လန်းလေးနဲ့ဟိုဘယ်လိုကောင်းမလဲအဲ့ဒီမတန်လေးလည်းဖြစ်အောင်ပေါ့နော်ဟုတ်ကဲ့ဘာပဲဒီနိုင်ငံတကာမှာကျွန်တော်မြန်မာနိုင်ငံမှာလုပ်နေရဆိုလို့ချင်းဟို character လို့ခေါ်တာပေါ့ဟိုမိုက်ကောက်တယ်ဆိုလဲမိုက်ကောက်တဲ့ဟိုမိသားစုတစုလူတဦးရဲ့တေးဥဆောင်လေးနဲ့ရွေးပြီးတော့မှလေကျွန်တော်အဲ့ပုံစံမျိုးလုပ်တာပေါ့ဆိုဟိုကြတော့အဲ့လိုမလုပ်နိုင်တော့ဘူးမိုက်ပုံကြီးတွေမှာဝင်ပြီးတော့ဒီရုပ်ရှင်ကိုရိုက်တဲ့ခါကျတော့သူတို့နောက်ကိုလိုက်ရတယ်ဆိုတာဘလို့ကြောင့်ဖြစ်သွားတာဘလို့ကြောင့်ဆိုတော့ဒီကျွန်တော်သူတို့အတွေးခေါ်နဲ့အဲ့မှာပြောကြပါဦးကျွန်တော်ရဲ့ thinking နဲ့သူတို့ thinking နဲ့မတူတော့ဘူးဗျသူတို့ကဘလို့လဲဆိုတော့ဥမာကျွန်တော်ကနေပြီးတော့သူတို့ကနေကျွန်တော် script နောက်ကိုသူတို့လိုက်ရမှာဆိုရင်ကျွန်တော်အဲ့မှာ organize ဝဲ organize လုပ်ရမှာဗျာဝဲ organize လုပ်ရမှာဆိုတော့အချိန်နဲ့နာရီတွေပုံစံအတိအကျလုပ်ရမှာပေါ့အားလုံးပုံစံခေါ်ရမှာပဲအကုန်သွားရမှာပေါ့ဟုတ်ကဲ့ဒါပေမဲ့သူတို့ပုံစံကအဲ့လိုလုပ်ရတဲ့အနေအထားမျိုးမရှိဘူးဆိုတော့သူတို့ daily life ကိုကသူတို့ကနေပြီးတော့ဒီပေါ့သူတို့ရဲ့ရှင်သန်မှုသူတို့ရဲ့အစားဖို့တောက်ဖို့သူတို့ရဲ့ one to one one ဝါဖို့အတွက်ပဲသူတို့အဲ့လိုပဲတွေးခေါ်နေတဲ့အချိန်မှာအဲ့ဒီမှာအတွေးခေါ်ပိုင်းဆိုင်ရာတွေပါလေနဲ့အလောက်ကိုင်းမိုင်းဆိုင်ရာတွေကဟောပေါ့အစမပြေဘူးခင်ဗျအဲ့တော့တေးဥဆောင်ခိုင်းမယ်ဆိုရင်တို့တေးဥဆောင်ခိုင်းလို့မရတော့ဘူးမရတော့ဘူးဟိုကတေးဥဆောင်မဲ့ချိန်မှာ तू ဟင်းချက်လဲချက်မယ်မိုက်သွားကောက်လဲကောက်မယ်ခင်ဗျအဲ့ဒီရုပ်ရှင်ကားထဲမှာကျွန်တော်ကြည့်ရတာဆိုလို့ရှိရင်ကြောင်းထားခွင့်ရတဲ့ကလေးလေးတွေဒီပင်လေးဟိုကြောင်းတက်ရတာတစ်ချိန်ပြီးတော့အမိုက်ပြန်ကောက်ရတာတစ်ချိန်ဟုတ်တယ်တော်တော်ဟိုပေါ့နော်ဟိုဘယ်လိုခေါ်မလဲဟိုအခြေအနေကအဲ့လိုဖြစ်တာဟို तू ကလဲမြေတူးဆက်ကြီးတွေနဲ့ထိုင်အမိုက်သိမ်းတဲ့လူတွေလဲကလော်မယ်ဒီကုမ္ပဏီကလဲအဲ့ဒီအချိန်မှာကလေးလေးတွေကလဲဒီအန်ဒီကြားထဲမှာလောက်ကြကန်ကြရတာပေါ့နော်ဆိုတော့အဲ့ဒီအနေထားလေးမှာရိုက်ကူးရင်ခဲ့ရင်ရပေါ့ဗျာကိုစိတ်တိုင်းကြတဲ့အပိုင်းပေါ့နော်ဒီကားတစ်ကားလုံးမှာဘယ်အပိုင်းမှာစိတ်တိုင်းကြမှုရှိခဲ့စိတ်တိုင်းကြမှုဆိုတာကတော့ကျွန်တော်ကတော့ကိုစိတ်နဲ့တက်ခဲ့တာပေါ့ဗျာအဲ့လိုမျိုးကိုစိတ်နဲ့တက်ခဲ့တာကိုပေါ်ပြခြင်းတဲ့ပုံစံနဲ့တကယ်ရိုက်ဖြစ်တဲ့အခါကျတော့လေစိတ်တိုင်းကြတာပေါ့နော်
เออสิทธิ์ใต้ก็เราเราดูโลดอ่ะครับเราเอ็มมาเราก็เอ็มมาดีเราก็คงตัวที่เราคงย้ายเราเราเราเอ็มมาเอ็มมาตัวที่เราคงย้ายเราใช้เข้าเราย้ายเข้ามาเอ็มมาดีออสโลเปลี่ยนยาวเราเราเอ็มมาสกุลก็เปลี่ยนยีเราเอ็มมาเราเปลี่ยนยีเราเราเรา จนเราตัวน้องก็มาไล่เลยจ้ะรู้เปล่ามาสิเราโซดีเทมาอากูจนเราอยู่ใจลากันวีตัวเราสิเลมก็อ่อนใจพี่ป่ะเลยโอเคเพราะฉะนั้นดีการเราไทยมาเราตัวเราจ่าเลยแต่ตัวมีอะไรอุปยันตัวมีอะไรมูเอ็นซาวตัวเอ็นซาวมูเซชั่วตัวเซชั่วมูบ่เนาะเราตัวมามีอยู่ตรงชีเราไอ้เอ็นพอเราตัวมาเลยชีไม่ไทยมาโอ้ดีอย่างเราตัวมาเลยชีไม่บ่เปล่าดีที่รู้เปล่าไม่ซ้อมยังบ่ดีจ้าเรามาตัวมีดาจูเลยอ่ะดีการเรามาจนเราตัวเลยดีดาจูเตียจอลอ
ဒီဘဝတွေထဲမှာဟိုဒါရိုက်တာမောင်အေးဂျန်အနေနဲ့ရိုက်လိုက်တဲ့အခါပေါ့နော်ဗီဒီယိုရိုက်ကူးရေးလုပ်လိုက်တဲ့အခါမှာကိုမဖော်ပြနိုင်ခဲ့တဲ့ကိစ္စပဲတချို့ကိစ္စကတော့တွားရိုက်လို့မရဘူးဟိုထိုင်းဒီအာဏာပိုင်နဲ့ခွင့်မပြုလို့ဆိုတာမျိုးကုန်းတယ်အဲ့လိုဟာမျိုးတွေရှိခဲ့လားဒါမှမဟုတ်ရိုက်လို့ကိုမရဘူးအဲ့ဒီအကြောင်းအရာကိုမြင်မမြင်ရတဲ့စိတ်ထဲမှာတော့တည်တယ်ပေါ့န
the time mama bor aw ai ma jano twai de ma so yin ai ma so yin jano di professional camera ba na twa lo ma ya aw a ma a lo leo camera do mo camera hwa yu twa ra aw ai ma so na jano ai ma jano camera kaung ma ya nai ngai aw jano tripod aw yu lo ma ya aw jano dilo ba jano a lo khu khu na ye khae ya ra aw a ra de che da ba ai kaung a ra lo jano ya khae da ba ma hro mo kaung mo myai nai ngai aw a ra de ya lo di pyo ma so na di yai che de ma kaung mo bya ai du ya de che ka lo a ra ga di ai ma ai ကျွန်တော်တို့ နိုင်ငံလူတွေဗမာနိုင်ငံလူတွေက အဲ့ဒီမှာသူတို့ကထောက်ထားမဲ့နဲ့သူတို့နေနေတာ service နဲ့ မဟာမရှိ သူတို့ကဒီလိုပဲခိုးကြခိုးဝဲနဲ့နေနေရတယ် အဲ့ဒီလူတွေပေါ်မှာတစ်ခါပြီးတော့ပြန်ခေါင်းမောင်းဖြတ်တယ်ပဲဆိုကြဆိုဗျာ အဲ့ဒီမှာအဲ့ဒီမှာထိုင်းအလုပ်ရှင်တွေရှိတယ်အဲ့ဒီအလုပ်ရှင်တွေအဲ့ဒီမှာအဲ့ဒီအမိုက်ပုံကြီးပေးမှာသူတို့ဆက်ုံတက်လိုက်တယ်ဆက်ုံတက်ပြီးတော့ အဲ့ဒီအထောက်ထားမဲ့ service နဲ့မရှိတဲ့အဲ့ဒီဗမာနိုင်ငံလူတွေကိုပြန်ခိုင်းတယ်ပြန်ခိုင်းတဲ့ဆိုတော့ အဲ့ဒီမှာသူတို့ကသူတို့အဲ့ဒါအစိုးရလည်းမသိဘူးအစိုးရလည်းမသိဘူးအဲ့ဒါကအဲ့ဒီနံမြေလေးတွင်းမှာဖြစ်နေတာဖြစ်နေတာအဲ့ဒီပြောနေတာပြအဲ့မှာသူတို့အဲ့မှာအစိုးရနဲ့ဘာမှဒီလုပ်ဆက်မလုပ်တော့ဘူးဒါသူတို့ကဒါသူတို့ရဲ့ဒါကိုယ်ဝန်စီဝေးသူတို့ရဲ့ပိုင်နဲ့နံမြေလေးလို့ဖြစ်နေတာဟုတ်အဲ့ဒီနေရာတွေကိုကျွန်တော်အများကြီးစူးစမ်းခဲ့တယ်ပြအဲ့ဒါအဲ့ဒါတွေရဖို့
ตัวอยู่ใหญ่ตัวอยู่ใหญ่อยู่แค่บ่น่ะเนี่ยเนาะถ้าว่าอลุตมะนี่กูได้กุญญีหมู่ดิแหละเอาดิตรุก็ไม่ได้ป่าดาบ่เปียเอาดิตรุก็จนกูนี่โหบลูตุ้ยอ่ะเลยสรุปดีก้ามาတော့อุทุพิญญาบ่เปียโหลูจี้ดิปะมาลูမျိုးดิมะมาลูမျိုးดิบ่เปียโอเคยินนี่แหละป่ามั้ยดิลูเนี่ยถ้าดามาส่วนบ่เปียโหยังกมาเนี่ยลูชิมั้ยบ่กูอ่ะนี่ลูชิมั้ยซีว้าเจ้าน่ะตะลุจ๋าเลย ဒီလိုအမိုက်ပုံကြီးတယ်မှာဗျာဟိုကိုနေရာဒေသမှာဆိုရင်ပေါ့ဗျာဟိုရန်ကုန်မှာနေရာလူရှိမှာဘကူကနေရာလူရှိမှာစီးပွားရေးကြောင့်တော့တလောက်ကြာတယ်ဒီလိုအမိုက်ပုံကြီးမှာဒီလိုကောက်ပြီးတော့လေမိသားစုလက်ကြီးဒီမှာဘဝမြို့နံရှားလိမ့်မယ်လို့ဘယ်သူမှမထင်ဘူးပေါ့ဒါပေမဲ့ဒါကြီးရဖြစ်နေခဲ့တာပေါ့နော်ဆိုတဲ့ခါကျတော့ဆိုတော့အဲ့ဒီအနေထားဟောဗျာဟိုရိုက်ခဲ့ပြီရိုက်ခဲ့ကြတော့
ကျွန်တော်အခုနောက်ဥမာအဲ့မှာဒီမှာဒီကျွန်တော်တို့ဒီဥပဒေဥပဒေကြောင်းဆိုင်ခိစားတွေပါကျွန်တော်လုံနိုင်ရဟုတ်ကဲ့လုံနိုင်ကျွန်တော်အချိန်ကလည်းအချိန်နေရောကျွန်တော်အဲ့ဒါတွေကလိုတာဟုတ်ကျွန်တော်အဲ့ဒီမှာပြီးတော့ဒီ တထဲရေကိုနိုင်ကွာအဲသူတို့ကြောက်တာအဲ့လိုဒီလိုပရော်ဖက်ရှင်နယ်ကင်မရာပဲနဲ့လူတွေကိုသူတို့လုံးဝအလိုမရှိဘူးအန်ဒါဂရောင်ပြုတ်နေတာရှိတာဟုတ်ကျွန်တော်အဲ့တော့အဲ့မှာဒီဥပဒေပိုင်းဆိုင်ရာဥပဒေပိုင်းဆိုင်ရာကိစ္စတွေအဲ့မှာဒီမှာအလုပ်သမားခွင့်ချိုးဖောက်ခက်အလုပ်သမားခွင့်ချိုးဖောက်ကိစ္စတွေပြီးတော့လူခွင့်ချိုးဖောက်ကိစ္စတွေပါကျွန်တော်အဲ့ဒါတွေမတင်ပြနိုင်ခဲ့ဘ
โอเคเนี่ยอันนั้นอปาวินจะชูเดี๋ยวเชลเลตเลยชิมาบ่เปล่าโอเคเนาะเนี่ยมาเนาะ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 เ
mibari atau yang orang tu pergi media di rumah tahu di keliru, orang ni pada ni apa? Aduh keliru dia buat dia, air luar biasa ni, apa? Oh di kau ya kira? Nampak sedap. Nampak sedap. Entah. Aku di nausung cini apa? Aku nausung cini mau, ari mai bongji mah, ari mesoga ni thama perlu si dia luti ya. Aku kan awak semua jenis itu, ayam luar dia dua lah, macam orang orang cari, macam orang satu sih, ayam di bigger la la kau, itu ayam luar dia pula dua lah. Okay. Cuma dua kan? Cuma dua tu bermakna dia terlalu. Terlalu, ada terlalu. So, tuan yang jadi dia, keliru dia, alun ni ada, tanya ada, mungkin zaman dia tanya lagi dia, so, di luar sini dia kah, usia no jadi pelai biri poli, perlu ni ramu macam orang tu, sungtan naik malay, ramu le, tapi jadi luar dia dua lah, so, di mana luar dia pula mialah lah poli, mai poli malay, so. Di luar sini dia jatuh naik awam, menjatuh naik awam boleh. Perlu yang hari ni biar, pilihan dah sini. Adik aku pilih mana? Pilih mana? Terus ye sahun ye pilih mana? Terus buat longjong ejam mana? Terus buat lola musim macam mana? Terus di luar amai bawa, terus amai bawa mana? Terus ni ni ada buat ni, siapa mahu? Sahun ni ya, kakek je lah. Ayo di mana? Kau semua ni baru ni, di mana tu jauh ni lor. Kadim, mai bu malo, mai kau lah sendiri le. Sabun ni sendiri le banyak jauh lor. Jono tu ini baru yang biasa dah lah. Di ni orang, ni semua orang lah. Oh, ni semua orang Asia tu. Kalau orang di Asia pun mesti ada doi. Ini macam jono ni lor. Ini doi sama muka ni kong. Tengen kong. ไม่รู้อ่ะไม่รู้อ่ะไม่รู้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 
ပြီးတော့ပြီးပါလူတွေတော့မှဒီပြည်တွင်းကိုပြန်ခေါ်နေတဲ့အနေထားတွေပေါ့နော်ငငယ်ရဆိုလဲဟိုလှုပ်လှုပ်ခွင့်တချို့ရှိလာတာပေါ့ဒီအချိန်မှာပဲဒီနေရာကြီးမှာလူတွေကထပ်တိုးနေတဲ့အနေထားပေါ့ဆိုတော့အဓိကစီးပွားရေးကြောက်မယ်သူတို့ကရောက်လာပြီးတော့စီးပွားရေးကောင်းရင်ဖြင့်ဒီရုပ်ရှင်တွေကပါတဲ့အခြေအနေလိုမျိုးတွေကပျောက်သွားနိုင်တယ်ဒီလိုပြောတာလားဒီလိုပါဒီဘယ်လိုကောင်းလဲဒီပြည်တွင်းမှာ
ကျေးဇူးတင်ပါတယ်